မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့နိုဝင်ဘာလ20ရက်နေ့အတန်လွင်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာနာဒီနေ့သတင်းတွေထဲမှာတော့အိန္ဒိယနယ်စပ်ရီခေါ်ရာမြို့အဝင်အထွက်တွေကိုမြို့သိမ်းထားတဲ့ချင်းတပ်ဖွဲ့တွေကပိတ်ထားလိုက်ပါတယ်။ရခိုင်ပြည်နယ်မှာတော့တိုက်ပွဲတွေဆက်ဖြစ်တာနဲ့စစ်ကောင်စီကအရက်သားနေအိမ်တွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာတွေကြောင့်လူသေဆုံးမှုတွေရှိသလိုအရက်သားအိမ်ပျက်စီးမှုတွေလည်းရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ဂရီနီပြည်မှာစစ်ဘာအထွက်ကျဆင်းလာတဲ့အတွက်ဂရီနီပြည်သူတွေနဲ့စစ်ဘေးရှောင်တွေဘလို့အခက်အခဲမျိုးတွေကြုံလာနိုင်ရပါတယ်လဲဆိုတာနဲ့အရှိတောင်တိုင်းစစ်ဌာနချုပ်တိုက်ခိုက်ခံရပြီးတဲ့နောက်ပိုင်းမော်လမြိုင်မြို့ရဲ့လုံခြုံရေးအခြေအနေကဘလို့ရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းကလေးမြို့နယ်မဟာမြိုင်လမ်းပိုင်းကိုပြီးခဲ့တဲ့နိုဝင်ဘာလဆိုင်းမင်းကစပြီးအသုံးပြုလို့မရတော့တာကြောင့်တက္ကစီပြက်လန့်မှုရှိနေပြီးတက္ကစီတကာလန်ကို28000ကျပ်ထိပေးဝယ်နေရပြီလို့ဒေတာခန်တွေကပြောပါတယ်အရင်မဟာမြိုင်လမ်းမပိတ်ခင်ကလည်းကလေးမြို့မှာတက္ကစီ1လီတာကို4500အထိပေးဝယ်ရတာဖြစ်ပြီးရန်ကုန်မန္တလေးဈေးနဲ့ရှင်ရင်ဈေးနှုန်းနှစ်ဆမြင့်တက်တဲ့အနေအထားဖြစ်ပါတယ်အခုချိန်မဟာမြိုင်လမ်းပိတ်ထားတဲ့အချိန်မှာတော့အရင်တုန်းကထက်ဈေးနှုန်းနှစ်ဆနီးပါးထပ်မံမြင့်တက်လာတာဖြစ်တယ်လို့သိရပါတယ်အာနာမသိန်းခင်ကကလေးမြို့နဲ့ချင်းပြည်နယ်မြောက်ပိုင်းကမြို့နယ်တွေကုံစီစီးဆင်းနိုင်ဖို့ကလေးကန့်ကော်လန်းကလေးဝမဟာမြိုင်လန်းကလေးဝရာကြီးစတဲ့လမ်းမကြီး3ခုအသုံးပြုခဲ့တာဖြစ်ပါတယ်ချင်းပြည်နယ်မတူပီမြို့နယ်ဝေလူးရွာကိုစစ်ကောင်စီကဂျက်ဖိုက်တာနှစ်စီးနဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်တောင်သားကလေးငယ်၈ယောက်အပါအဝင်အရက်သား၁၁ယောက်အစုလိုက်အပြုံလိုက်တပ်ဖြတ်ခံရတဲ့ဖြစ်စဉ်ကြောင့်စစ်ရေးအရှိန်ပိုပြီးတော့မြင့်သွားမယ်လို့ချင်းကွယ်ရေးတပ်ဖွဲ့မတူပီကအောက်တိုဘာလ၁၉ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။နိုဝင်ဘာလ၁၅ရက်နေ့ညနေ၆နာရီခွဲလောက်မှာစစ်ကောင်စီကဂျက်ဖိုက်တာနှစ်စီးနဲ့ဝေလူးရွာကိုဘုံကျဲတိုက်ခိုက်ခဲ့ပြီးတောင်သားကလေးငယ်၈ယောက် CDF ကျောင်းဆရာပြည်သူစုစုပေါင်း၁၁ယောက်သေဆုံးခဲ့တယ်လို့ CDF မတူပီကသတင်းထုတ်ပြန်ပါတယ်။ CDF မတူပီကအဲ့ဒီဝေလူးရွာမှာစခန်းချနေထိုင်တာမျိုးလုံးဝမရှိတဲ့အပြင်စီရေးလှုပ်ရှားမှုမရှိတဲ့ရွာကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာဟာအစုလိုက်အပြုံလိုက်တပ်ဖြတ်တာဖြစ်တယ်လို့ CDF မတူပီနဲ့မတူပီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တို့ကထုတ်ပြန်ပါတယ်။တရားရရှိထားတဲ့အရက်သားတွေကိုစေကူတာပေးနေရပြီးငွေကြေးအခက်အခဲတွေကြုံတွေ့နေရတာကြောင့်ပြည်တွင်းပြည်ပကကူညီပံ့ပိုးပေးကြဖို့ကိုလည်း CDF မတူပီကမြစ်တာရက်ခံထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရွှေကူမြအရှိတ်အရာဝတီမြစ်ကြောင်းပေါ်မှာတရားမဝင်ရွှေတူးပေါ်မှုတွေကြောင့်မြစ်ကန်းနဘေးကနေထိုင်တဲ့ဒေသခံပြည်သူတွေရဲ့စိုက်ခင်ပျက်စီးတာတွေပိုများလာနေတယ်လို့ရှေကူဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလလောက်ကစပြီးရှေကူဒေသအတွင်းကလုပ်ငန်းရှင်တချို့အပါအဝင်တခြားဒေသကလုပ်ငန်းရှင်တွေဟာရှေကူမြို့အရှိတ်ဘက်ရေလဲမိုးဆက်စတဲ့ကျေးရွာတွေနဲ့အနီးဝန်းကျင်အရာတွေမြစ်ကြောင်းပေါ်မှာရွှေဖောင်အစည်းရေ20လောက်နဲ့ပြန်ပြီးရွှေတူးပေါ်လာတာဖြစ်တယ်လို့မိုးစစ်ကျေးရွာဒေသခံတူကပြောပါတယ်။အဲ့ဒီရွှေတူးပေါ်မှုတွေကြောင့်ရွှေကူတစ်ဖက်ကန်းကရေလဲမိုးစစ်စစ်တပ်စားတဲ့ကျေးရွာတွေနဲ့ရွှေကူမြို့အောက်ဘက်ကကျေးရွာပြည်သူတွေရဲ့လေယာဉ်မြေနဲ့စိုက်ခင်းတွေထိခိုက်ပျက်စီးတာတွေကဘာပြိုကျတာတွေ
ိုက်ခင်းနဲ့လက်ခင်းတွေထဲမှာရေတွယ်တဲ့ရေနှုတ်မြောင်ပျက်စီးတာတွေဖြစ်ပေါ်နေပြီးစိုက်ခင်းတွေထဲမှာတန့်ရှင်းတဲ့ရေဝင်ရောက်မှုတွေနဲ့ရွှေတူးဖော်ရာကနေထွက်လာတဲ့အမိုက်တွေစိုက်ခင်းထဲဝင်ရောက်နေတာတွေကြောင့်ပြည်သူတွေအခက်အခဲဖြစ်နေတာလို့သိရပါတယ်။ရွှေကူမြို့နဲ့ငပဝကျေးရွာအနီးမှာပြီးခဲ့တဲ့2019ခုနှစ်နောင်ပိုင်းကစပြီးရွှေတူးဖော်ခွင့်ကိုရပ်နားထားခဲ့ပေမဲ့စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်2021ခုနှစ်စွန်လကနေစပြီးရွှေဖောင်စည်းရဲ150ထက်မနည်းကပြန်လည်တူးဖော်လာကြတာဖြစ်ပါတယ်အဲ့ဒီရွှေတူးဖော်သူတွေဟာဒေသတွင်းကလုပ်ငန်းရှင်400ခန့်လုံးခန့်ပါဝင်ပြီးတခြားဒေသကလာရောက်တူးဖော်သူပုံပုံများပြားလာတယ်လို့လည်းရွှေကူဒေသခံတွေကပြောပါတယ်မွန်ကြီးမြို့နယ်မော်ဟန်ကျေးရွာအုပ်စုနတ်မချီတောက်စိမ်းမော်ရဲ့အနောက်ဘက်ခြမ်းမှာရှိတဲ့စစ်ကောင်စီရဲ့အရေးပါတဲ့တပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကမနေ့ကပဲသိမ်းပိုက်နိုင်ခဲ့ပါတယ်။စစ်ရင်အား60ကျော်လောက်နဲ့နတ်မချီတောက်စိမ်းမော်ကိုထိန်းချုပ်ထားတဲ့စစ်ကောင်စီရဲ့တပ်စခန်းကို KIA တပ်မဟာရှစ်လက်အောက်ခံတပ်ရင်း35တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ KIA နဲ့နီးစပ်တဲ့မော်ဟန်ဒေသခံတယောက်က KNG ကိုပြောပါတယ်။နတ်မချီစစ်ကောင်စီတပ်စခန်းထဲမှာလေရင်ကွင်းအပါဘန်ကာကထုတ်ကျင်းတဲ့အခိုင်အမာတိဆောက်ထားတဲ့တပ်စခန်းတစ်ခုဖြစ်ပြီးနမ်ချီကြောက်စိမ့်မော်ဒေတာကိုထိန်းချုပ်ထားတဲ့အရေးပါတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့ဆိုပါရယ်နမ်ချီစစ်ကောင်စီတပ်စခန်းတိုက်ခိုက်ခံရမှုမှာစစ်ကောင်စီဘက်ကလက်နက်ပစ္စည်းတွေနဲ့အတူထွက်ပြေးလွတ်မြောက်ခဲ့တာတွေရှိတယ်လို့လက်နက်ခဲရအနေငယ်နဲ့စံအိတ်50ဝန်းကျင်လောက်ကိုလည်း KIA ကသိမ်းဆည်းရရှိခဲ့တယ်လို့ဆိုကြပါရယ်ကယားပြည်နယ်ခေါ်ဂရီနီဘီပရူဆိုမြို့နယ်ထဲကဝဲတူလျာစစ်ပေးရှောင်စခန်းမှာတိုက်ပွဲတွေကြောင့်ထပ်မံတိမ်းရှောင်နေကြတဲ့စစ်ပေးရှောင်တွေဟာပြီးခဲ့တဲ့နိုဝင်ဘာလဒုတိယအပတ်မှာနေရာဟောင်းစစ်ပေးရှောင်စခန်းကိုပြန်လာနေကြတယ်လို့သိရပါတယ်ပြီးခဲ့တဲ့ဩဂုတ်လထဲမှာပရူဆိုမြို့နယ်မာခရိုရှိကြီးရွာအုပ်စုဘက်ကမိန်လမ်းမကြီးတကြောမှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကလေရင်နဲ့ပုံကျဲတိုက်ခိုက်တာတွေလက်နက်ကြီးအများပြားပစ်ခတ်တာတွေကြောင့်ဝဲတူလျာစစ်ပေးရှောင်တွေထပ်ဆင့်စစ်ပေးရှောင်နေကြရတာဖြစ်ပါတယ်အခုရက်ပိုင်းတွင်တိုက်ပွဲတွေပြန်ငြင်းသွားတာကြောင့်ထပ်ဆင့်စစ်ပေးရှောင်ရတာဖြစ်ပြီးနှစ်လအကျော်ကြာမှစစ်ရှောင်စခန်းဟောင်းကိုပြန်လာနေထိုင်နေကြတာဖြစ်ပါတယ်ဝဲဒူလျာစစ်ပေးရှောင်တွေထမှန်တင်းရှောင်တဲ့နေရာတစ်မှာရေရှားပါတဲ့အပြင်နေရာထိုင်ခင်းအစီမပြေတာတွေလည်းရှိနေတယ်လို့ဆိုပါရဲ။ဒါပြင်ထမှန်ရှောင်တင်းစဉ်ပိတ်ထားတဲ့စာတင်ကျောင်းကိုလည်းနေရာဟောင်းမှာပြန်လည်ဖွင့်လင်းဖို့စီစဉ်နေတယ်လို့လည်းပြောပါရဲ။ကျောင်းသားမိဘတွေကတော့ခက်ခဲနေတဲ့ကာလဖြစ်ပေမဲ့မိမိတို့ရဲ့သားသမီးတွေပညာသင်ကြားခွင့်ဆုံးရှုံးမှာကိုစိုးရိမ်နေကြတယ်လို့လည်းဆိုပါရဲ။ဝဲဒူလျာစစ်ပေးရှောင်စခန်းမှာမိသားစု155စုလူဦးရေ900ထက်မနည်းရှိပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစဘာအထွတ်နှုန်းကျဆင်းလာတဲ့အတွက်လာမယ့်နှစ်ခရီးနီပီသူတွေရဲ့စားဝတ်နေရေးအတွက်အခက်အခဲရှိလာနိုင်တယ်လို့ဒေသခံတောင်သူတွေကပြောကြပါရယ်စဘာအထွတ်နှုန်းကျသွားတဲ့အတွက်ခရီးနီပီသူတွေဘလို့အခက်အခဲတွေနဲ့ကြုံတွေ့လာနိုင်ရသလဲသတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဘွေကတင်ဆက်ပေးထားပါရယ်ခရီးနီပီနယ်ထဲကဒေသတချို့မှာအခုနှစ်ဟာအရင်နှစ်တွေကထက်စဘာအထွတ်နှုန်းကျဆင်းသွားတယ်လို့တောင်သူတွေကပြောပါရယ်အဲ့နည်းအဆိုစပါလဲအထက်ကောင်းတဲ့နည်းပဲလဲနည်းနည်းပူအထက်ကောင်းတဲ့ဒီနှစ်ခါစတော့မိုးချက်တန်းရတယ်ညာရောနေရောပေါ့နော်အခါတော့စပါတွေကဖြက်တဲ့သလောင်းမထွက်ဘူးအစပနာတွေဖြင်းများတယ်ပေါ့နော်အခုမြေပဲလဲနည်းနည်းချက်တော့ချက်တယ်ဒါပေမဲ့မိုးရရတော့သူဟာအပိပတ်ကျရောအဲ့လိုဖြစ်ကုန်တယ်စပါထွက်နှုံကြဆင်းတာဟာအရင်နှစ်တွေကထက်ဒီနှစ်မှာမိုးပိုများတာကြောင့်ဖြစ်တယ်လို့ဆိုပါရယ်ဒီနှစ်အတွင်းမှာမိုးပိုများတာကြောင့်စဘာဝတ်ဆန်တွေကျွေပြီးစဘာအဖင်းတွေသာတီးတယ်လို့ဖရူဆိုရှေ့ဘက်ချမ်းမှာစစ်ဘေးရှောင်ရင်စဘာစိုက်ပျိုးကြတဲ့တောင်သူတွေကပြောပါရယ်ဒါအပြင်ဒီနှစ်ထဲမှာမိုးသည်ထန်စွာရွာသွန်းတာကြောင့်နောက်နှစ်အတွက်တူလောင်ထားတဲ့စဘာတွေလည်းပျက်စီးမှုရှိနေပြီးလာမယ့်နှစ်အတွက်စားဝတ်နေရေးအခက်တွေ့လာနိုင်တယ်လို့တောင်သူတူကပြောပါရယ်ဒီကဲဒီမိုဒယ်ရောလားအချင်းနေမကောင်းလို့လေစနရဲ့ခါရီဟိုတော့ထဲမှာသွားပြမနည်းနည်းပပသိရှိမယ်လို့တော့သတိရှိတဲ့ခါမှာတွေ့ရပါပြီဖြဲတာရောနောက်ပြမမိုးရေဆူသွားတာရောစပားတွေပြဲသွားတာရောအဲ့လိုမျိုးတွေဖြစ်လေ
ဖရူဆိုလိုပဲမိုးပြဲနမ်မဲခုံဒီမောက်စုတချို့မှာစစ်ကောင်စီတက်ကတက်ဆွဲထားတာကြောင့်စစ်ဘေးရှောင်တွေတမကဒေတာခန့်တွေကပါလေယာကိုကောင်းမှုစွာစိုက်ပျိုးခွင့်မရှိခဲ့ဘူးလို့ဆိုကြပါတယ်ဘလူချောင်းရဲ့အရှိဘက်မှာအနေငယ်စိုက်ပျိုးခွင့်ရခဲ့ကြပေမဲ့လေမိုးပြဲရေကတာကရေတွေမစင်မချင်းလှုပ်ချလာတာကြောင့်လေစပါးခင်းတွေအများပြားရေမြုပ်ဆုံးရှုံးသွားတယ်လို့ဘလူချောင်းနီးမှနေတဲ့ဒေတာခန့်တူက
mama mesti jauh ni, jauh ni. Ia terlalu banyak. Anak-anak saya kata macam, ini orang kata sebab asyik itu tahu kau ni, mana ni orang ni. Di ni tema kini pini masih ada sebiji orang ni ada tak kenal ha. Lama ni tu sahwin ni cawan sebab UAB. Tapi ada ni leh sahbiu ini lengan lego logan kerja bimale. Jadi urus soya raja. Semua biar muna dah contoh yang lelo kini pitu lega piobare. Lalu, frusomio nampak cemas sih deh data terdom yang mana le, mumiara raja, sebab tuan nunca senarai tuan, lama ni mas sahun ni ye ke kepih mago, sebab yang lain data kenyaga soye puban jabar le. Si sahun dah jalan yusuro, di sana ye kah tau pare pih maga, talan talan kah pobiyo, kuhamu pobiyo, no, di talan kah pina ni semua. Pikir ni nampu ka, memang ni tu loga alusia, nyai la dunai le, dini kaca alusia, tahu panu le, panapu, amu tiro, si sharinga tu ya sahuni pisim baru, tetapi kekai ni cungni aku. Di ni tuan nungja semi kekai le cungtu ni ada pih, lahir sesi cini dijang le, sebesang lu ye pumu mian piala le tu, sebesang lu ye sahuni ye tu kuni tapai mu panma. Kekere pun mianlah ini lu suja barai. Kini pinaya lalui cini rejang. Sebesang pidu rejang tuh lana ini kekere go. Sebesang kunyit kampi rene. Tercalu mu kunyit tempat rega. Tanah ini bagan itu zat kunyit sanya peni jabarai. Mungkin malam yang mewah cerai sekarang siapa sih dalam dan setanah cew, jadi kata kekayaan pernah malam yang mewah itu langsung ia tu tinggal kantar lalu di dalam mereka dalam time mobil jahbari, ada segera mungkin dalam mengat rempi buat jahbari. Begini dengan malas secara ni yang dibangga, jadi kata secara ni pih time ini cuma cewa, jauh ni layar tak kekayaan pernah sekarang siapa ha jauh layar lencang itu lenat cili lenang ini pihak kehidupan. Jodoh gol yang pesu syarikat muda sedang lulus tahun ini apa? Sekarang siha lonjong ini tuca bi, tercucuk mana ciri ada mah syarikat sisi dari pilon ini? Nibadi mah apa yang sengi sengi sisi depannya syarikat sisi dari apa? Yang apa yang lelai ini? Kebunca sahaja dari lulus tahun ini lalu, mungkin kita akan tuuga tanah dengan gopjo vale. Lonjong ini tuca le, uau, mah, di mana kita mah, sekarang sini ada di ada kongkong ni tuca, kita juga mah, pasti kita cari. 然后不就，你家就话在不买，我今年生意不接啊，生意就，那你不得，买来就二千四的补偿你，六来的，不，不来，你不得买来，我十万件补偿我，十万件是吧？一万十万件，哦，一年十万件不，我都不接，我啊，还有我，我现在个条件好办嘞，也办嘞，一年办嘞，你到再给我，再给我，你家哦，二千万，四十五，再给包你四十六，四十五。 老人家都看了，哇哦，老嘛，你们呢？最早嘛，这干的现在比这还得空空的，主要最早干的嘛，不是在家。啊，可是这公司大家没有人嘛，龙江也多差别，实施目的点检查大家，大一来一开开新的比，伢们办的嘛嘞，平时实施的也是来的多，提大个的哈，所以目的新的都提下话嘞。有人来了，起码人家也得会问的，干的新的来了，这边嘞，来起码到现在，现在业务不帮会的哈，NC卡的个都没有比。 กันเลยในจานาพิเดลุตียาวาเลยถ้าเบียมยกเวียมยกทัวร์ซีซีกันดีมาเลยลงจงยี่ตัวมีชาราดโลยกเวียนชาชาชาเดนียารีเน่สิ่งของสีชนะสัญญาเรียนดีกว่าเลยประจักษ์นักสังเกตเสียสีจารีลูกสาวนี่เดลุตีตาคณิกาพิบาร์เลยลุงเอริโกเล่มาติงอาบากาแฟนซีซีมีมีนาเรียนพิลลูนีบีเอเซนซีซีจารีโกเล่แสดงลูกสาวนี่เดลุตียาวาเลยมีเรื่องมาตั้งสินดานเรียนซีซีดีบีก็ตั้งสินพิดูเรียตัวละลูกชาหมู่ดีกว่าสาวชีจารีมีเลลูกสินีบี เอ้ยอาเมียเมียตัวมีก้าไปสู้ชาวพิธาเรื่องสองนี่ได้ปะเอ็ดดูลงจงยี่ตัวมีนาเรื่องสี่นี่เป็นเมย์มอมยามยูมาดอมจากนั้นสุดลูสังเกตดูยูขยันดาคู่ยูขยันดาเรื่องสี่นี่ได้เป็นในเรื่องตัวเองวิญญาณพิพิสิคู่ยูขยันดาเรื่องสี่นี่ได้เจ้าลงจงยี่เก่งแม่นี่เดี๋ยวลูติดตาแข่งกับพี่ทาร์บาร์เลย Kau nasi yang gaya lah kalau BNI Radio ya nasi yang terkenal sih sama cepat.
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။